ဒီနေ့ညမှာတော့အလွန်ညှို့ဝှက်စမ်းကြယ်တဲ့ဂမ်ဘီယာကွန်းလက်ဖလေးအကြောင်းလက်ဆောင်လေးပါချင်ပါတယ်လူတရဂမ်ဘီယာကွန်းရက်လေးလို့မှတ်ထားပေးပါဗျဘဝမှာသိကျင်လောက်အောင်ပြဿနာတက်နေလို့ပါဆွဲသူတွေဒီပြဿနာတွေကိုအချိန်ကာလတစ်ခုအနေနဲ့ရင်ဆိုင်နိုင်ဖို့ပြင်ဆင်ပါအဲ့လိုရင်ဆိုင်ဖို့လို့ပြင်ဆင်တာကတော့နံပါတ်1ကတော့စိတ်ဓာတ်နံပါတ်2ကတော့ကျွန်တော်တို့ကံကိုပြင်တဲ့ဂမ်ဘီယာအစီအစဉ်လေးတွေပေါ့နော်အခုဒီနေ့ညကတော့လူတရဂမ်ဘီယာအစီအစဉ်လေးတစ်ခုပြောပြမယ်ဒီလူတရဂမ်ဘီယာအစီအစဉ်လေးတစ်ခုကလည်းဝေကြီးကိစ္စအကကဲပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ဖြစ်ကျန်းမာရေးပဲဖြစ်ဖြစ်ဘယ်ကိစ္စမဆိုဘလို့ကိစ္စမဆိုမိမိဘက်ကဆောင်ရွက်ပြီးတော့အလွန်ထူးထူးခြားခြားအဆင်ပြေသွားတဲ့အလွန်ထူးထူးခြားခြားကိုပဲအကျိုးထူးတဲ့ပွဲတွေအစီအစဉ်လေးတစ်ခုကိုကျွန်တော်ဒီနေ့ညလက်ဆောင်လေးပြောပြလိုက်ပါအဲ့တော့ဒီအစီအစဉ်လေးကနံပါတ်1ဝေကုန်ကြေးကြအလွန်သက်တာတယ်နံပါတ်2အတိတ်ပဲရှိတယ်နံပါတ်3ကျွန်တော်ကိုယ်တိုင်လှုပ်ပြီးတော့လဲထူးခြားတဲ့ကံခွင့်လန်းနေပေးခဲ့တာတွေရှိတယ်ဒါကြောင့်မလို့ဒီနေ့ညဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးနေတဲ့ခုနှစ်သားမိတွေကအဆင်ပြေချမ်းသာနေတဲ့သူတွေကလည်းဒီအစီအစဉ်လေးလှုပ်ပြီးစတဲ့တဘအဆင်ပြေချမ်းသာပါစေအခက်အခဲတစုံတရာကြုံတွေ့နေလို့ဆောင်ရွက်တယ်ဆိုရယ်သူတွေကလည်းကြုံတွေ့နေတဲ့အခက်အခဲတွေလွတ်မြောက်ပါစေလို့သစ္စာဒိဋ္ဌံပြုပြီးတော့ဒီရေတရားလေးကိုလက်ဆောင်စကားလေးပါလိုက်ပါမယ်ကဲအဲ့တော့နံပါတ်1ကဘာလေးလို့လဲဆိုတော့လက်ဖက်အသားလေးလို့တယ်တပတ်သားဆိုတော့စီလဲမစိမ့်တာဘူးဒီတိုင်းမျိုးလက်ဖက်အကျန်းလေးလက်ဖက်သားလို့တယ်နံပါတ်2ကဘာလို့လဲဆိုတော့အယိုးပါတဲ့ကွန်ရက်ကလေးလို့တယ်အယိုးပါတဲ့ကွန်ရက်ကလေးလို့ရနော်နံပါတ်3ကဘာလို့လဲဆိုတော့ပကံများလေးသေးသေးလေးတစ်ချက်လို့ဒါပဲဒါလေးသုံးခုရှိရင်လုပ်လို့ရပြီအဲ့တော့ဘာလို့ရမလဲဆိုတော့နံပါတ်1ကအရွက်ပါတဲ့ကွန်ရက်ကအယိုးရှိတဲ့ဘက်ကလေးအယိုးရှိရနော်ဒီအချော့ဘက်မဟုတ်ဘူးအယိုးရှိတဲ့ဘက်ကျွန်တော်တို့ကွန်ရက်ရရင်ထုံးထုတ်တဲ့ဘက်ပေါ့အယိုးရှိတဲ့ဘက်အဲ့ဘက်ကလေးမှာကျွန်တော်တို့ဘောပင်လေးတစ်ချောင်းနဲ့ရေးမယ်စာရေးမယ်ဘာရေးမလဲဆိုတော့ဒီအရင်ဘက်ကနေပြီးတော့ဒီအဖျားဘက်ကလေးထီအောင်ရေးမယ်ဥပမာဆိုပါစို့အင်တာဗျူးသွားဖြေတာအောင်ကျင်တယ်အင်တာဗျူးသွားဖြေတာအောင်မြင်တယ်အင်တာဗျူးအောင်မြင်ပါစေပေါ့အကျိုးတွေများနေတယ်ဆိုရင်အကျိုးတွေကြည့်ပါစေပေါ့အင်တာဗျူးဆင်မပြေဘူးဆိုအင်တာဗျူးဆင်ပြေပါစေပေါ့စိတ်ပြနေရတယ်ဆိုရင်ကျန်းမာပါစေပေါ့နော်ဘာဖြစ်ပါစေပေါ့ကိုယ်အလိုဆန္ဒရှိတဲ့ဟာတွေတဖို့လို့ရဖို့လို့လူတရဒီဘော်လေးမှာရေးမယ်လွယ်လွယ်လေးပဲရေးမယ်ကိစ္စက9ခုလောက်ရှိနေတယ်ဆိုတော့9ရွက်ရေးပေါ့နော်ကိစ္စ9ခုလောက်ရှိတယ်ဟာကလေးရလည်းပြောဆိုတာလိမ်မမာဘူးအလိမ်မအောင်ကျွေးသမားတွေကလည်းပတ်သက်နေတောင်းနေရကျွေးကိစ္စရတယ်စိတ်ညစ်ရတယ်ဈေးကလည်းရောင်းမကောင်းစသည်အားဖြင့်မိမိမှာကြုံနေတာများရင်တော့ဈေးရောင်းကောင်းပါစေအကျွေးကိစ္စများအေးချမ်းပြင်လဲပါစေနော်ဒီမှာဆိုင်ဖွင့်မယ်ဟာအခုဒီမဖွင့်နိုင်သေးဘူးနော်မဖွင့်နိုင်သေးဘူးအာဆိုင်မြန်ဖွင့်နိုင်ပါစေအကျွေးတွေကြီးခြင်းနဲ့မကြီးသေးဘူးအကျွေးတွေအမြန်ကြီးပါစေနော်အကျွေးတွေကရခြင်းနဲ့မရခြင်းသေးဘူးမရသေးဘူးဖြစ်နေတယ်အကျွေးတွေအမြန်ပြန်ရပါစေအာဂျပန်သွားခြင်းနေရမသွားသေးဘူးဂျပန်နိုင်ငံအမြန်သွားရပါစေစသည်အားဖြင့်မိမိဖြစ်ခြင်းတဲ့ကိစ္စကိုရေးရတယ်တမျိုးတည်းမဟုတ်ဘူးဆိုရင်တရွတ်တည်းမင်းနဲ့တရွတ်မှာတမျိုးနဲ့ရေးဟုတ်ပြီကွန်ရက်ကလေးရေးပြီးသွားတယ်အဲ့လိုစူတောင်းစာလေးရေးပြီးသားတဲ့ကွန်ရက်ကလေးပေါ့ဟုတ်လက်ဖက်အသားလေးဒီလိုလက်ခင်းနဲ့နည်းနည်းလေးယူလိုက်မယ်ဒါဆိုရပြီနော်တစ်လုံးသာပေါ့လက်ဖက်အသားလေးကိုစာရေးထားတဲ့အပေါ်လေးမှာလက်ဖက်ကလေးတင်လိုက်မယ်နော်လဘကြီးတယ်တင်းပြီးသွားရင်အဲ့ဒါလေးကိုဟိုဘက်ကဒီဘက်ကထပ်လိုက်မယ်ထပ်ပြီးသွားရင်ဒီနားလေးဘော်လေးမှာဘော်ပင်နေဖြစ်ဖြစ်ခြုံတဲ့အရာလေးနဲ့ဖြစ်ဖြစ်သွားကြထုတ်နိုင်နေဖြစ်ဖြစ်အပောက်ကလေးဖောက်လိုက်ဘာကြောင့်ဖောက်လိုက်ဆိုတော့သူ့အယိုးလေးနဲ့သူ့ပြန်ထုတ်လို့ရအောင်ဖောက်လိုက်မယ်အဲအယိုးလေးထုတ်ပြီးသွားပြီဒီမှာကွန်းလေးဖြစ်သွားပြီကွန်ကရော်လေးနော်ထုံလည်းမပါဘူးကွန်းသီးလည်းမပါဘူးဒါပေမဲ့ကွန်းရွက်ကလေးကိုကရော်လေးထုတ်တယ်ဒါပေမဲ့အထင်းမှာကိုစုတောင်းတာလည်းစားလေးရှိအဲ့လိုစားလေးရေးပြီးသားဟာလေးကိုကျွေးပကံများလေးထဲမှာထည့်မယ်ပကံများသေးလေးမှာထည့်လိုက်မယ်ကိစ္စတစ်ခုရရှိရဆိုတော့တစ်ခုထည့်လိုက်ပြီပေါ့ဟာနောက်ထပ်ကိစ္စတစ်ခုရှိသေးတယ်ကိစ္စတစ်ခုရှိသေးတယ်ဆိုရင်နောက်ထပ်တစ်ယောက်မှာထပ်ရေးပြင်းတယ်အဲ့လိုရေးလို့ရတဲ့ကွန်ရက်ကလေးကိုကိုလိုပဲအချိုးလေးချိုးမယ်ထဲမှာထည့်လိုက်မယ်အဲ့လိုထည့်လိုက်ပြီးတော့အဲ့ဒီကွန်ရက်ကိုအဲ့လိုအစီရင်လေးထည့်ထားတာလေးကွန်ရက်ကိထည့်ထားတာကိုဖခင်တပည့်တော်အားနော်ဒါအတွက်အမေလုပ်ပေးလို့ရပါတယ်ဖခင်တပည့်တော်အားဒါမို့ရင်ကိုယ်စားမောင်ပြုသောမောင်ဖြူအားစောင့်ရှောက်နိုင်သောကူညီနိုင်သောပဋ္ဌံဆက်တိဋ္ဌိရှင်မေဋ္ဌိရှင်ပုဂ္ဂိုလ်များအားကွန်းလက်ဖက်ကတော့ဖြင့်လှူဒန်းပါသည်ဖုရားပူဇော်ပါသည်ဖုရားဆိုဖုရားကြောင်းဆောင်ရှိမှခုံလေးနဲ့ဖြစ်ဖြစ်မြင့်တဲ့နေရာလေးမှာဖြစ်ဖြစ်เนาะမြင့်မြတ်တဲ့နေရာလေးတစ်ခုမှာအဲ့ဒီတင်းပြီးလှူပေးရလှူပေးရတော့ဖုရားလှူတာမဟုတ်တော့
မှာပေါ့ခန့်ကျော်သွားဘေးရင်ဟောတယ်ဘေးရင်မှန်ပါစေဆိုကိုရွတ်မှာဘေးရင်မှန်ပါစေလို့ရေးရတာပေါ့ရေးပြီးလက်ဖက်ကလေးပုံနဲ့ကိုရွတ်ခေပကန်းနဲ့ထည့်တယ်ကျွန်တော်ကကုညီဆောက်ရှောက်ပေးနိုင်သောပထန်းဆဲများတိတ်တိရှင်များမိတ်ဒီရှင်များဆွေတော်မျိုးတော်များအားကိုလက်ဖက်ကတော့ဖြင့်ကိုလက်ဖက်ကတော့ကိုနဲ့လက်ဖက်နဲ့ကတော့တာပေါ့ကိုလက်ဖက်ကတော့ဖြင့်လှူဒန်းပူဇော်ပါတယ်ဖေဟာထို့ကြောင့်တပည့်တော်ဘေးရင်ဟောပြောသောအခါတူမတူအောင်မှန်ကန်စွာဟောဆိုနိုင်အောင်ဆောင်ရှောက်ကူညီပါဖရာပေါ့အဲ့လိုပဲကိုကအလုံရခြင်းနဲ့အလုံလျှောက်တယ်အလုံရခြင်းနဲ့အလုံလျှောက်တယ်ဒါပေမဲ့အလုံကမခံဘူးအလုံပဲရှာနေရတယ်ကိုရွမှာအလုံရစေလို့ရေးပြီးပြင်ဖရာတပည့်တော်အားကူညီနိုင်သောဆောင်ရှောက်နိုင်သောပဋ္ဌာန်းဆက်သိတိရှင်မိတိရှင်ဆွေတော်မျိုးတော်များအားကိုနှစ်ဖက်ဖြင့်ပူဇော်ပါတယ်ဖရာတပည့်တော်ကောင်းမြတ်သောလာစာကောင်းသည့်အလုံရရင်မှန်ဝိုင်းဝန်းကူညီပေးတော်မူကြပါဖရာပေါ့အဲ့လိုပဲအကျွေးတင်နေဆိုတဲ့အကျွေးကြည့်အောင်ကူညီပါပေါ့ကျွန်တော်တို့เนาะကျမကြီးညံ့တယ်ကျမကြီးကောင်းမှုကူညီပါပေါ့အိမ်တော်ကြီးဆင်ပြေအိမ်တော်ကြီးကောင်းမှုကူညီပါပေါ့ကိုယ့်ကိုစောင့်ရှောက်နိုင်တဲ့ကူညီနိုင်တဲ့ပုံကိုယ်ကိုကိုရွက်ခင်းလက်ဖက်ကလေးနဲ့ဆူတောင်းစာရေးပြီးတော့တင်းမြောက်ပန်တာပူဇော်တာပဲဆိုတာအဲ့တော့ဒီပုံကိုယ်တွေကလည်းမရှိဘူးလို့လည်းပြောမရဘူးလीဟုတ်လားမရှိတာရှိတာရေးဖေဖယ်တာဒါပေမဲ့ကိုရွက်နဲ့လက်ဖက်နဲ့ဆူတောင်းစာနဲ့ရေးပြီးတော့ရေးတင်အဆင်ပြေတယ်အလုံးအောင်မြင်တယ်ဒီရရကစာပေကျမ်းဂန်ထဲကနေရခဲ့တာမဟုတ်ဘူးတခါတော့ကျွန်တော်ကျေးဇူးရှိရတဲ့သူတယောက်ပြောမယ်ဆိုရင်တော့ကျွန်တော်ကိုကျွေးမွေးထောက်ပံ့ဖူးတဲ့သူတယောက် ਨੇ ကားတစ်စီးရဲ့အတူစီးပြီးခီးသွားတယ်ခီးသွားတဲ့အခါမှာသူကဗာပြောလဲဆိုတော့ကျွန်တော်သားလေးကတဲ့နိုင်ငံခြားမှာကြောင်းသွားတက်ချင်တာဒါပေမဲ့ဗီဇာကလုံးဝဖြည့်လို့မရဘူးဗီဇာဖြည့်တိုင်းကြောင်းတက်ခွင့်မရနဲ့နိုင်ငံခြားမှာသွားရပဲတောင်းတင်းနေတယ်တဲ့အဲ့ဒါဗျာတဲ့တစ်ခုခုလွယ်လွယ်လေးနဲ့ဒီလိုမျိုးလေးတွားလို့ရအောင်ဘယ်လိုစီရင်ရမလဲပြောဆမ်းမအောင်ဗျာဒီလိုမျိုးမေးလာတော့ကိုကအဲ့အကြောင်းရောစဉ်းစားတယ်ဒီကောင်နိုင်ငံညာတွားဖို့ငါဘာလုပ်ပြီးလဲကောင်းမလဲပေါ့ကိုကအစွမ်းလည်းပြချင်နေတယ်နောက်တစ်ခါကျတော့စွမ်းနေတာတခုလည်းသူ့ကိုပေးချင်တယ်ပေါ့အဲ့လိုချင်တဲ့မျိုးမှာခဏလေးအိတ်ငိုက်သွားတယ်အိတ်ငိုက်သွားတဲ့အချိန်မှာသူ့ကိုအိတ်ငိုက်နေနေပြောတယ်ဘာပြောလဲဆိုတော့ကိုရွတ်မှာတဲ့အယိုးဘက်ကနေအရင်ကနေအဖျားကိုနိုင်ငံညာပညာသင်တွားစီဗီဇာရစီလို့ရေးတယ်လက်ဘက်ကလေးထည့်ပြီးတော့တဲ့ချိုးပြီးတော့အယိုးလေးနဲ့ကိုင်းရလေးရလိုက်ပြီးရင်သူ့ကိုစောင့်ရှောက်တဲ့ပုံကိုယ်လေးကိုရည်စုပြီးလှုပ်ပေးလိုက်တဲ့အောင်မြင်ပါစေကူညီပါလို့ပြောလိုက်ပေါ့နော်ဒါဆိုရင်အောင်မြင်သွားလိမ့်မယ်ပေါ့ဒါမဲ့ကိုလည်းပဲအဲ့လိုပြောပြီးအခါမှာဘာပြောမိလိုက်လဲမသိဘူးအိတ်လဲငိုက်သွားတယ်ပေါ့အဲ့မဲ့သူကပြန်ပြောပြတယ်ဆရာကရေးတယ်အဲ့ကိုင်းရဘောကစာရေးမယ်ဆိုဘာနဲ့ရေးရမလဲကိုင်းရမှာရေးရင်တော့ဘာနဲ့ရေးဘောပင်နဲ့ရေးနေရတာပဲပေါ့ဘာဖြစ်လို့ပေါ့ပြီးခင်ဗျားခဏပြောတယ်လေတဲ့ကိုရဲ့မှာစာရေးပြီးတော့ကိုယ်နဲ့ထုတ်လိုက်ဆိုဟုတ်လားအဲ့လိုပြောလိုက်တယ်လားအေးအဲ့လိုပြောဒီလိုလိုလုပ်လိုက်တော့ဘောဆိုခင်ဗျားတို့ကခုနပြောပြတဲ့အစီအစဉ်မျိုးလေးသူ့ကိုလုပ်ပေးလိုက်တယ်အလုံးထူးဆန်းတယ်အခုနိုင်ငံခြားမှာအမေရိကန်မှာကျောင်းတက်ခွင့်ဗီဇာတွေရဟိုမှာနေထိုင်ခွင့်တွေပါရပြီးတော့အဆင်ပြေသွားတယ်အဲ့တော့ကျွန်တော်လည်းပဲတခြားဧည့်သည်တွေကိုအဲ့လိုမျိုးလေးလုပ်ပေးဘူးလေဥပမာစူပါစုပေါ့ဗျာအမှုဖြစ်နေတယ်အဲ့အမှုမြန်ပြီးခြင်းနဲ့ပြတ်ခြင်းနဲ့အမှုကိစ္စအမြန်ပြီးပြတ်စေကိုရဲ့မှာရေးပြီးတော့အဲ့အားလေးနဲ့လုပ်တယ်အဲ့တော့အဲ့ဒီအားလေးကိုကျွန်တော်ဗမာထက်ပြီးလုပ်ဖြစ်လဲဆိုတော့ကျွန်တော်စီမှာနဝင်းရရဆိုလာပြီးပူဇော်ကြတဲ့သူတွေကနဝင်းကတော့ပွဲတွေကပွန်လေးကလေးမှာအဲ့လိုမျိုးတွေစီရင်ပေးဖြစ်တယ်အဲ့လိုစီရင်ပေးပဲအတွက်လည်းအလွန်ထူးတဲ့အကျိုးအထူးမြတ်တွေရှိကြပါတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ကိုဖုံးဆက်မေးရလဲမေးရလူလားတွေ့ရလဲဆောင်းအောင်လို့အစဉ်မပြေဒါပေမဲ့ကျွန်တော်တို့မြန်ပြဒီကိစ္စလေးအစဉ်ပြေတော့ဘာလုပ်ရမလဲဆိုရင်တော့လက်ဖက်သားလေးနည်းနည်းကိုရွယ်အယိုးပါတဲ့ကိုရွယ်ခေတ္တရွယ်နဲ့ကိုလိုချင်တာဖြစ်ချင်တာလေးကိုလူတိုင်းရဆူတောင်းစာလေးရေးပြီးတော့ကိုယ့်ကိုစောင့်ရှောက်နေကူညီနိုင်တဲ့ပုံကိုယ်လေးကိုကိုယ့်နှစ်ဖက်ကတော်လေးကူညီပြီးလှူဒန်းပြီးတော့အကူအညီတောင်းကြည့်လိုက်ဆမ်းပါမဟုတ်ချအစီအပြေးသွားလိမ့်မယ်ဆိုတာကျွန်တော်ဒီနေ့ကနေရေးရေးအမှန်ခံပါတယ်နော်ကဲဒီညကျွန်တော်မိတ်ဆွေများအားလုံးချိန်နဲ့ဝမ်းမြောက်ကြလိမ့်မယ်လို့ထင်ပါတယ်ဒါကြောင့်ကျွန်တော်စီကိုတယ်လီဖုန်းဆက်သွယ်ရတာခက်ခဲနေတယ်ဒီ page ကမက်ဆေ့ချာမှာစာလေးပို့ထားပါပြီးတော့ကျွန်တော်ဒီနေ့ကနေဘာလေးတစ်ခုကျွန်တော်အကြောင်းဆိုချင်တယ်ဆိုတော့ကျွန်တော်စီမှာနော်ကမ်ဘီယာအကြောင်းတွေဒီပဲသီးသန့်စောက်ထုတ်ရတဲ့စောက်ကလေးတော့ဇန်နဝါရီ20ရက်နောက်ပိုင်းမှာဖြန့်ချီတော်မယ်။မှားကြထားတဲ့စောက်ဖိုးပတ်စံငွေဝတ္ထုလွှဲပို့ထားတဲ့သူတွေအားလုံးစိတ်ပူပါနဲ့20ရက်နေကြော်တဲ့ခါကျရင်မိတ်ဆွေတို့စီကိုကျွန်တော်ရအောင်ပို့ဆောင်ပေးမှာဖြစ်ပါတယ်။နောက်တစ်ခါလည်းအဲ့စောက်အလိုရှိရဆိုရင်လည်းဒီ page မှာအမည်တို့ပို့ရမယ့်လိပ်စာတို့ဖုန်းနံပါတ်တို့ပေးပြီးမှားကြနိုင်ပါတယ်။နောက်တစ်ခုကလည်းရှင်မွေးအသုံးပြုနေတဲ့သူတွေကုံသွားပြီးထပ်ပို့ပေါင်းဆိုတဲ့သူတွေလည်းကျွန်တော်စီကိုစာလေးထပ်ပြီးပို့ပါလို့နော်စာလေးထပ်ပြီးပို့ပေးပါလို့နော်အယိုးရှိတဲ့ဘက်ကရေးရမှာလို့နော်အချောပဲမဟုတ်ဘူးနော်
ချောပဲမဟုတ်အယိုးရှိရပဲရေးရမှာလို့ဒေါ်ကြီးမာလာနော်အဲ့တော့ဘယ်နေမေးမယ်ဆိုရင်မာဝူးစရာဖျားကိုလမ်းမေးပြီးတော့ဖုန်းနဲ့မေးမယ်ဆိုရင်မနေ့6နိုင်နေ7နိုင်ဆက်တွေ့အဲနောက်တစ်ခုကတော့ဟောစတဲ့မှာကြားထားတဲ့သူတွေအားလုံးကျွန်တော်ဟောစတဲ့တွေရေးပြီးနေပြီတချို့ရေးပြီးတဲ့ဟာတွေအားလုံးပို့လိုက်ပါတော့မယ်လို့ပဲဒီကနေ့အကြောင်းပြန်လိုက်ပါတယ်နော်တယောက်တည်းနဲ့ခုနှစ်သားမီးအများကိစ္စကိုကူညီပေးရတာဖြစ်တဲ့အတွက်ကျွန်တော်ဘက်ကချွင်းချက်အားနေချက်အချိန်မလောက်ငတ်မှုများရှိကြရင်လည်းပဲနော်ငါတို့ဖို့သူတော်လေးတယောက်တည်းလုံနေရတာပဲလေလို့နားလေခွင့်လို့မေတ္တာရှိထားပေးပါလို့လည်းဒီနေ့နေပြီးတော့ခဏသာမီးအားလုံးမေတ္တာကိုတောင်းခံပါရနော်မရက်ဖန်ည10နိုင်ခွဲတိတိမှာလဲကျွန်တော်တို့ပြန်လဲဆုံတွေ့ကြရအောင်နော်မရက်ဖန်ည9နိုင်ခွဲတိတိမှာပြန်လဲဆုံတွေ့တဲ့အခါမှာတော့ခဏသာမီးတွေအားလုံးတို့အတွက်တကယ်ကိုအကျိုးထူးတဲ့နော်ကျွန်တော်ပွဲတွေ့နော်အစီအစဉ်လေးအကြောင်းစကားလက်ဆောင်လေးပါမယ်နော်အခုဒီနေ့ည900လေးမှာစာရေးတဲ့အစီအစဉ်ကတော့အချိန်မရွေးအခါမရွေးနေရာမရွေးမြင့်မြတ်တဲ့နေရာမှာတိုင်တယ်ပြီးတော့အဋိဌာန်နိုင်တဲ့ရေရာဖြစ်ပါတယ်အစီအစဉ်ဖြစ်ပါတယ်ဒါကြောင့်မလို့ကိုယ်ရွယ်ကလေးတရွတ်နော်လက်ဖက်ကလေးတရွတ်ရှိုံနဲ့မိမိကိုကူညီနိုင်တဲ့ပုံကိုယ်လေးစီအကူညီတောင်းပြီးမိမိရဲ့အလိုရှိရာကိုပြည့်စုံနိုင်မယ်ဆိုတဲ့အကြောင်းဒီနေ့ကနေပြီးတော့ကြီးညာမောင်းခလိုက်ပါတယ်ခင်ဗျာကဲအားလုံးကိုယ်စိတ်နှဖျားကျန်းမာချမ်းသာပြီးလိုတရာကိုရတဲ့နဲ့အလိုရှိသမျှတလို့ပြည့်စုံနိုင်ကြပါစေတော့ဗျာ